အားလုံးမင်္ဂလာပါဒီဒီပါမစ်ဗလော့ဂါနေကျေးဇူးပါတယ်โอเค2019ခုနှစ်ရောက်ပြီဆိုတော့ဒီနေ့တစ်နှစ်လုံးမှာတင်ရှောင်းတင်းတဲ့လူ9မျိုးကိုဒီဒီပြောပြသွားမှာဖြစ်ပါတယ်ဘာဖြစ်လို့ဒီလူ9မျိုးကိုရှောင်းရမလဲဆိုရင်ဒီလူတွေကတင်းကိုဒုက္ခတစ်ခုပြီးတစ်ခုပေးနေမှာမဟုတ်လို့ပါသူတို့နဲ့တီးချင်းကတင်းအတွက်ကောင်းကျိုးထက် stress တွေများပါမယ်နောက်ပြီးအရေးမရအဖက်မရတင်းရဲ့အချိန်တွေကိုဖျုံးပြီးမှတင်းရဲ့ energy ကို suckလုံးမဲ့တူရင်မို့လို့ပါလို့ Okay တင်ရှောင်းတင်းတဲ့လူ9မျိုးထဲကပထမတစ်မျိုးစားက The type who mess with your head တင်းကိုအမြဲတမ်းခေါင်းစားအောင်လုပ်တဲ့သူတွေကိုရှောင်းပါအခုလက်ရှိထိတော့ဒီဒီကိုခေါင်းစားအောင်လုပ်မဲ့သူတယောက်မှမရှိသေးဘူးပေါ့နော်ဒါကြောင့်မို့ဒီဒီရဲ့ဘွားကအေးဆေးပါစဉ်းစားကြည့်တနေ့တနေ့ကိုယ်နေ့ရောညရောခေါင်းစားအောင်လုပ်တဲ့သူရှိရဆိုရင်ဘလောက်ထိစိတ်ညစ်ဖို့ကောင်းမလဲသူတို့ကြောင့်မို့တင်းကအလုပ်အပေါ်မှာလည်း focus လုပ်နိုင်မှာမဟုတ်တလို့အလုပ်လည်းပြီးမှမဟုတ်ပါဘူးပြီးရင်သူတို့ကြောင့်မို့ပဲအမြဲတမ်းတင်ကပြဿနာတွေနဲ့နှပန်းလုံးနေရပါမယ်ဒါကြောင့်မို့ trying to stay away from the people who mess with your head now တယောက်တင်ရှောင်ရမှာက the people who expect you to prioritize them but refuse to prioritize you ကိုဘက်ကနေဦးစားပေးခံရဖို့အကူအညီပေးဖို့အမြဲမျှော်လင့်ပြီးသူတို့ဘက်ကနေဘာဆိုဘာမှပြန်မရဘူးဆိုရင်အဲ့လိုလူတွေကိုရှောင်ပါဒီလိုလူတွေကိုဒီဒီကလိုတုံးလို့ခေါ်တယ်ကိုလိုရင်လာတုံးတယ်ကိုမလိုတဲ့အခါမှာအရေးလည်းမလုပ်ဘူးအဖက်လည်းမလုပ်ဘူးပြီးရင်ကိုအကူအညီတောင်းရင်အမြဲတမ်းမအားဘူးမအားဘူးလို့ဒီလိုလူတွေကပြောတတ်တယ်အဲ့လိုလူတွေကိုရှောင်ပါနံပါတ်3လူစားမျိုးကဒလိုင်ယာလိန်တက်တဲ့သူတွေကိုရှောင်ပါဒီလိုလူတွေကဒီဒီအကြောက်ဆုံးလူစားထဲမှာပါတယ်ဘာလို့လဲဆိုရင်ကိုရဲ့ဘွားတွေကိုဝင်လာတယ်ပြီးရင်ကိုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုလိန်သွားတယ်ကိုကတော့သူ့အပေါ်မှာယုံကြည်ပြီးမှအဟုတ်မက်နေတာသူကတော့ကိုအပေါ်မှာငါတုံးတယောက်လုံးငါအားတယောက်လုံးမတိမတာနဲ့မတာလုံးလုံးဖြစ်အောင်လှုပ်သွားတတ်တယ်တတိယကတော့တခုပြောချင်တယ်ကိုယ့်ကိုအမြဲလိန်တဲ့လူတွေရှိရင်အဲ့လိုလူတွေကို second chance တော့မပေးပါနဲ့လူလိန်လူညာတွေအတွက်ကတော့ I think they are not worth giving a second chance ဒါကြောင့်မို့ကိုယ့်ကိုအမြဲတမ်းလိန်နေတဲ့လူတွေကိုလည်းရှောင်ပါနောက်ထပ်တင်ရှောင်မဲ့လူက the people who can't and won'tapologize sincerely သူတို့မာလျက်နဲ့မတောင်းပန်တတ်တဲ့သူတောင်းပန်ရင်တောင်မှဒါစိတ်ရင်အမှန်နဲ့မတောင်းပန်တဲ့သူတွေပေါ့နော်အဲ့လိုလူတွေကိုရှောင်ပါအခုနောက်တော့ငါလိန်တတ်တဲ့သူတွေနဲ့ဒီလူတွေကအတူတူပါပဲသူတို့မားတယ်ဆိုရင်တောင်မှမားတယ်လို့မဝန်ခံချင်ဘူးမဝန်ခံချင်လို့ကိုယ့်အပေါ်မှာအမြဲတမ်းလိန်တယ်ဒီလိုလူတွေကဒီဒီအနေနဲ့လူတယောက်ကမားတယ်ဆိုရင်သူမားတယ်ဆိုပြီးမှပုတ်ပုတ်လင်းလင်းလာတောင်းပန်တယ်ဆိုရင်ဒါခွလွန်ပေးလိုက်မယ်ဒါပေမဲ့ကိုမားတာကိုတိလျက်နဲ့မမားတလို့လို့ပေါ့နော်လာလည်းမတောင်းပန်ဘူးသူ့ဘက်ကပဲမန်တလို့လို့ကိုဘက်ကပဲမားတလို့လို့အဲ့လိုမျိုးလာလောက်ရင်ကတော့အဲ့လိုလူတွေကိုလည်းဒီဒီရှောင်ပါမယ်အဲ့လိုလူတွေကလာတောင်းပန်ရင်တောင်မှကိုကိုတောင်းပန်ခြင်းနဲ့စိတ်တကယ်မရှိဘဲနဲ့ကိုရှိရနေတခုခုလိုချင်လို့ပဲလာတောင်းပန်လိုက်မယ် Stay away from this type of people ဒီဒီကလုံးဝရှောင်မယ်ဒီလိုလူတွေကိုနောက်ဆုံးလူတစ်မျိုးတင်ရှောင်ရမှာက the ball person ပေါ့နော်ငပြင်းတွေကိုရှောင်ပါဘာဆိုဘာမှစိတ်ဝင်စားတဲ့သူဝါဒနာပါလာလဲတခုမှမရှိတဲ့လူကြိုးစားခြင်းစိတ်လည်းလုံးဝမရှိတဲ့လူဒီလိုလူတွေနဲ့မပေါင်းပါနဲ့သူတို့နဲ့ပေါင်းရင်ကိုယ်တော်မှငပြင်းတယောက်ဖြစ်သွားမယ်ပြီးရင်ကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာအဲ့လိုငပြင်းတွေနဲ့တွေ့ရင်လေပပဆက်ဆက်ပြောပြလိုက်မင်းတို့လိုငပြင်းကြောင်မို့လို့ငါတို့နိုင်ငံမတိုးတက်တာလို့သူများနိုင်ငံကလူငယ်တွေ15နာရီ16နာရီရန်နေရဲ့အခါမှာအိမ်မှာထိုင်ပြီးမှအလုံးမရှိအကင်မရှိငပြင်းတယောက်အနေနဲ့နေနေမယ်ဆိုရင်ကြိုးစားခြင်းစိတ်ကလည်းမရှိဘူးဆိုရင်အဲ့ဒီလိုလူတွေကိုလည်းရှောင်ပါလို့တတိပြောချင်ပါတယ်အခုတတိပြောရတဲ့လူ9မျိုးကိုဒီ2019မှာရှောင်ဖြစ်အောင်ရှောင်ပါအခုတတိပြောရတဲ့ဒီဗီဒီယိုလေးကိုသဘောကျရဆိုရင်လည်း like share comment လေးလုပ်ပေးပါအကယ်၍ Instagram တုံးတယ်ဆိုရင်လည်းဒါတတိရဲ့ Instagram တတိ Bami's Vlog ဆိုရဲဟာလေးကိုရိုက်ပြီးမှ share လုပ်ရတယ်ပြီးရင်တတိကို follow လုပ်နိုင်ပါတယ်I will see you next week. Bye-bye.